မင်္ဂလာပါရှင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့မေဇမ Editorial Talk အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တပ်မတော်ကာကွယ်ရေးဦးစီးချုပ်အသစ်ရဲဝင်းဦးတက်လာပြီးတဲ့နောက်မှာပြည်တွင်းကစစ်ရေးအခြေအနေတွေကဘယ်လိုမျိုးဖြစ်နေသလဲဘယ်လိုအပြောင်းလဲတွေရှိနေသလဲဘယ်ဘက်ကိုဦးတည်နေသလဲဆိုတဲ့အကြောင်းတွေကိုမေးမြန်းတင်ဆက်သွားမှာဖြစ်ပါတယ်ဆိုတော့မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ဆရာအခုကာချုပ်အသစ်တက်လာပြီးတဲ့နောက်မှာပေါ့နော်စစ်ကော်မရှင်တက်ရဲ့စစ်စင်ရေးပုံစံတွေပြီးတော့သူတို့ရဲ့ခုခံစစ်ထိုးစစ်မဟာဗျူဟာတွေကဘလို့အခြေအနေတွေရှိနေပြီးတော့ရှေ့ဆက်မှာကောဘလို့ပုံစံတွေအခြေအနေဖြစ်လာနိုင်တယ်လဲဆိုတဲ့ဟာလေးဆရာပထမဆုံးဆွေးနွေးပေးပါအောင်ဆရာကာချုပ်သစ်ဆိုပေမဲ့လည်း तू ကအခုမှအလုပ်ဝင်ကားသားပေါ့လေဒီယာတူးမှာနောက်ဒါအပြင်ပဲ तू ကသူ့ရဲ့ဂျေစုရှင်သူ့ကိုဆွဲတင်လာခဲ့တဲ့သူမင်းအောင်လှိုင်ရဲ့နိုင်ငံရေးအမွေကိုစက္ကန့်မမယ်လိုက်နာပါမယ်လို့လူသိရှင်ကြားဂတိကဝတ်ပြုထားတဲ့သူဖြစ်တဲ့အခါကျတော့လက်တလုံးမှာအရင်စီးရီမှန်းချက်တွေနဲ့မူအားဖြင့်ကွဲပြားမှာမဟုတ်ဘာလို့ဒါပြောရလဲဆိုတော့အခုကြုံတွေ့နေရတဲ့စစ်ရေးစစ်ရာတွေကစစ်တိုက်ပွဲတွေစစ်ပွဲတွေကိစ္စကမင်းအောင်လှိုင်ရဲ့အာဏာလုတာကနေဖြစ်လာတာမဟုတ်ဘူးလားအာဏာလုတဲ့နောက်ဆက်တွဲအနေနဲ့နော်ဖြစ်လာခဲ့တဲ့ဒီဖြစ်စဉ်မှာ तू ကအကုန်သက်အကုန်ပြီးရှို့တွေပဲလှုပ်လာခဲ့တာအဲ့ဒီနေရာမှာလဲအခုကာချုပ်ဖြစ်တဲ့ရဲဝင်းဦးကစစ်ထောက်လိုင်းရေးချုပ်စားရကချုပ်အနေနဲ့မင်းအောင်လှိုင်ခိုင်းတာလုပ်ပြီးတော့ညှဉ်းပန်းနှိပ်စက်မှုတွေစစ်ကြောရေးမှာတာဝန်ရှိတဲ့သူဖြစ်တဲ့အတွက်အခုအချိန်တွေကဘာကွာလဲမင်းအောင်အရင်တော့မင်းအောင်လှိုင်ကတယောက်တည်းယာတူးတွေအကုန်ယူထားပြီးတော့အမိန်ပေးစနစ်တွေအကုန်ထိန်းချုပ်ထားတယ်အခုတော့လူခွဲပြီးတော့ထိန်းချုပ်လိုက်တာသို့တော့ဒီလုပ်ငန်းရဲ့သဘောတဘာဝအရာပေါ့အပိုင်းလိုက်တာဝန်ယူရတဲ့လူတွေကနေ့တူကဆုံးဖြတ်ချက်ပေးရတာတွေဖြစ်လာတယ်ပြောင်းလဲလာတယ်ဖြစ်လာအဲ့တော့လွှမ်းခြုံကြည့်ရင်နယ်မြေစိုးမိုးရေးဒါမှမဟုတ်ဒီမဲအောင်လိုင်ကြောင့်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာနေပြီးတော့စစ်တပ်ကလက်လွတ်ခဲ့ရတဲ့နယ်မြေတွေပြန်ရရေးရတော့သူစူးစမ်းနေဦးမှာပဲဘယ်နေရာကိုဦးစားပေးတိုက်မယ်ဆိုတဲ့ဟာ operation ပိုင်းဆိုင်ရာဆုံးဖြတ်ရတဲ့သူပေါ်မူတည်ပြီးတော့အပြောင်းလဲတော့ဖြစ်နိုင်တယ်ဥပမာတော့လေကြောင်းဘုံကျက်တိုက်ခိုက်မှုတွေဆက်လုပ်မယ်ဒါမဲ့ဒီရဲဝင်းဦးလက်ထက်မှာဆိုရင်သူလည်းကာချုပ်ပြောင်းလာပြီးတဲ့နောက်မှာလေယာဉ်တွေကိုအုပ်လိုက်တုံးတာမျိုးเนาะဒါမျိုးတွေလုပ်အဲ့တော့စစ်ပွဲတွေကဘယ်နေရာတွေမှာရှိမလဲတွင်းထွက်တန်ဇဒများတဲ့နေရာဒါမှမဟုတ်ရင်တော်လိုင်းတပ်ဖွဲ့ဝင်ငွေဖြစ်စေတဲ့နေရာတွေနယ်စပ်ကုန်သွယ်ရေးလိုဟာမျိုးတွေဒါမှမဟုတ်စစ်နီးဗျူဟာစစ်နီးပရိယေအရေးပါတဲ့နေရာလို့ဒီ operation ကိုကင်တဲ့လူကမြင်တဲ့နေရာတွေမှာဦးစားပေးတာတွေဖြစ်လာနိုင်အခုလက်ရှိအခြေအနေနဲ့ချိန်တိုးကြည့်ရရင်ပခုတ်ကူဒီမြိုင်နဲ့ပေါက်ဘက်မှာရွာတွေကိုဘုံကျဲတာတို့เนาะဘူးတလင်းငပိန်းရွာဘက်ကိုဘုံကျဲတာတို့ရခိုင်ကတန်တွဲအဲ့လိုဘုံကျဲတာတွေဒီလိုစဉ်းစားချက်တွေဒီလိုကဏ္ဍတွေတစ်ခုမဟုတ်တစ်ခုပါတာအေးရဲ့ထုတ်ပြန်ချက်မကြသေးခင်ကလေရင်အုပ်လိုက်လာတိုက်ခိုက်တာတဲ့ကာကျုပ်တဲ့ရဲဝင်းဦးလက်တဲ့ပထမဆုံးကျူးလွန်တဲ့ရာဇဝတ်မှုလို့ထုတ်ပြန်တာဒါဒီရဲ့တတိထားစရာထုတ်ပြန်ချက်လို့ပြောလို့ရတယ်။နောက်စီးရေးစစ်ရာမှာဒီဆုံးဖြတ်ချက်ပေးရတဲ့သူတွေရဲ့စစ်အရေးချင်းနဲ့သက်ဆိုင်ပြီးတော့လဲစစ်အနိုင်ရှုံးကစကားပြောတတ်တယ်။အရင်ကာချုပ်အောင်မင်းအောင်လှိုင်ကောဒုကာချုပ်အဟောင်းဖြစ်တဲ့ဗိုလ်ချုပ်စိုးဝင်းကစစ်ရေးမှာမှတ်တမ်းမရှိဘူးထူးချွန်မှုမရှိတဲ့သူတွေပုံမှန်ပဲပေါ့နော်။နောက်စနီးဗျူဟာစဉ်းစားမှုတွေကလည်းသူတို့ကအောက်ထိပ်တက်ဖြစ်သွားပြီခစ်မမီတော့ဘူးမျိုးဆက်ကွာဟာတာဖြစ်ဒါကြောင့်လဲနယ်မြေတွေအများကြီးမျိုးတွေ60လောက်ရှိမယ်နောက်စစ်တိုင်းဌာနချုပ်တွေစစ်ဌာနတကယ်တိုင်းစစ်ဌာနချုပ်ကြီးနှစ်ခုနောက်တပ်စခန်းတွေအများကြီးပဲဒါစင်ပေါင်းမြောင်များစွာလက်လွတ်ဆုံးရှုံးခဲ့ရတာနောက်ထောင်ပေါင်းများစွာနဲ့ခြိတဲ့စစ်တီတွေဒူးထောက်အညံ့ခံခဲ့ကြတာထွက်ပြေးခဲ့ကြတာအဲ့ဓာတွေအကုန်လုံးကတာဝန်ရှိတယ်ဆိုတာမင်းအောင်လှိုင်တို့နော်ဒါဗိုလ်ချုပ်စိုးဝင်းတို့တာဝန်ရှိဒါဆိုရင်အခုရဲဝင်းဦးပေါ့ကာချုပ်တစ်ဖြစ်လာတဲ့သူ
तू ကစစ်တောက်လိုင်းကျုပ်အနေနဲ့ရက်စက်မှုကတော့တက်တည်ပြပြီးသွားပြီလူတို့အတွက်ကြည့်မဲ့လူမဟုတ်ဘူးเนาะစစ်ကြောရေးရက်ငရဲကနေဖန်တီးတဲ့နေရာမှာတာဝန်ရှိတယ်သူကိုယ်တိုင်စစ်တာမဟုတ်ဘဲနဲ့လည်းအမိန်ပေးတဲ့လူအနေနဲ့တာဝန်ရှိတယ်သူတို့တိုးရီတို့ဆိုတာစိတ်တက်ကြမ်းတမ်းခက်တယ်အထက်ကအမိန်ကိုတရားမျှတမှုမရှိလားမရှိလားလူကျင့်ဝတ်နဲ့ညီလားမညီလားမစင်စားဘဲနဲ့အကုန်လိုက်လုပ်ပေးတဲ့သူတယောက်စီကနေပြီးတော့အင်္ဂုလိမာလာအတိတရားရလာလိမ့်မယ်လို့မျှော်လင့်ရအောင်လဲအဲ့လိုလိမ်မာလာအောင်ဆွမ်းဆောင်နိုင်တာဗုဒ္ဓမို့ပဲဖြစ်ပါလိမ့်မယ်ဒီငမိုက်သားတွေကတော့စက်မိုက်နေမှာပဲဒုတက်ကျုပ်ကျော်သွားလင်းကသူကစေယုံမှာအတိုင်းများပြီးတော့သူကစီရေးတုံးသက်မှုတွေသူတို့အုပ်စုတွေထဲမှာကောင်းတယ်ဒါပေမဲ့သူရဲ့ရက်တီချက်ကလည်းမကောင်းတဲ့လူကအထက်ကခိုင်းအကုန်လုပ်တဲ့လူသူလည်းတက်တည်ပြပြီးသားညကိုဆိုတာလည်းဒီပုတ်တဲ့ဟာဒီပဲအဲ့ဒါလို့အခြေအနေမှာ2026စစ်ပွဲတွေအခြေအနေတို့ပြောလို့ရှိရင်ရော့သွားဖို့မရှိပါဘူးငြိမ်းချမ်းရေးတွေဖြစ်ထွန်းလာဖို့မရှိပါဘူးအဲ့တော့အရေးပါတဲ့တိုက်ပွဲတွေအနေနဲ့ရခိုင်စစ်မျက်နှာကချင်စစ်ဗမော်စစ်မျက်နှာအညာဒေသစစ်ကြောင်းထိုးတာတွေနောက်တနင်္သာရီတိုင်းစစ်မျက်နှာပဲနေတွေ့ရဖို့ရှိတယ်စေအုပ်စုအနေနဲ့ကတော့အခုတကောင်းကိုတင်ထားပြီးဆိုတော့သူကထီးကြိုင်ပြီးမိုးညင်းနော်အဲ့ဒါလိုနဲ့မန္တလေးတပိတ်ချင်းတကောင်းထီးကြိုင်အင်ဒေါ်မော်လူမော်ဟန်မိုးညင်းမြကြီးနာဒါကုန်းလန်းကြောင်းပေါက်သွားအောင်သူစ조사လိမ့်မယ်လို့ဗမော်စစ်မျက်နှာအခုကြည့်တွေ့ကာတုံးလုံးနယ်မြေပေါ့ကောလင်းကတာကမ်ဘလူမှာအခုကောလင်းရောကမ်ဘလူရောစစ်တိုးနာရှိတယ်အဲ့ဒါတွေသူတို့အဲ့လိုကနေပြီးတော့စီရေးအောင်ရီမန်းချက်တွေအောင်နေဆိုရင်တပိတ်ပြင်းနဲ့ဗမော်ကိုစစ်ကူတွေအလွယ်တကူရောက်လာနိုင်မဲ့အနေအထားရှိပါတယ်သို့တော်လည်းပဲရခိုင်စစ်မျက်နှာဘက်မှာအကြဆုံးနေနောက်ပြီးတော့ကချင်စစ်မျက်နှာဘက်မှာအခုလက်တလောဆုံးရှုံးမှုတွေစစ်ကောင်စီတပ်ကပြန်ကြုံရတာတွေလည်းရှိတယ်အဲ့တော့ဒီအခြေအနေကတော့လက်ရှိမှာဘယ်သူတာလိမ့်မယ်ဆိုတဲ့ဟာပြောရတော့ခက်နေတဲ့အနေအထားပါပဲဟုတ်ကဲ့ပါဆရာနောက်ထပ်ပေါ့နော်အခုလက်ရှိစစ်ဆိုင်ထားရပြီးတော့ဒီရှုံးနိမ့်မှုတွေနဲ့ကြုံနေရတဲ့စစ်မျက်နှာတွေမှာအသာစီးရဖို့အတွက်ကိုစစ်တပ်ကဘလို့နည်းဗျူဟာအသစ်တွေအသုံးပြုလာနိုင်တယ်လဲဆရာစစ်တပ်ကဒီ2025အားထဲမှာ2026စောပိုင်းထဲမှာပြန်ရသွားတဲ့ဒီမိုးပြဲနမ်မကုံရှာတော့ဒီမော့ဆိုကောလင်းဗမောက်တပိတ်ချင်းတခေါင်းနောင်ချိုတီဘောကြောင်မဲเนาะအခုနောက်ဆုံးထီးချိုင်ပေါ့ဒီအားလုံးပေါင်းရင်သူပါပေါ့လေပြန်ရသွားတာအားလုံးပေါင်းလိုက်ရင်ပေါ့เนาะမြို့12မြို့ရှိတယ်အဲ့ဒီဟာတွေမှာအကုန်တွေ့ရတာသူက drone တွေလေကြောင်းပစ်ကူတွေသူဘုံမောအော်တုံးသွားပထမဆုံးလေရင်နဲ့တောက်လျှောက်ပုံကျဲတယ်နောက် drone လိုက်တယ်ပြီးတော့မှစစ်ကြောင်းဝင်အဲ့လိုနဲ့တိန်သွားနောက်သူတို့တက်စကန်နေကြပြီးဆိုလို့ရှိရင်အဲ့နေရာကိုနီးစပ်ဆုံးလေတက်စကန်လေနေရောက်လာပြီးတော့ခက်စိတ်ပုံချတိုက်ခိုက်တာလို့အဲ့တော့ဒေါ်လာရင်းတက်တီအနေနဲ့ဒီဘက်မှာအားနည်းမှုလေချောင်းရံကအားနည်းမှုဖြစ်တဲ့အခါကျတော့ထိန်းချုပ်ဖို့ခက်လာတာနော်မျိုးတွေတိမ်ဖို့ကပို့ပြီးတော့ခက်ခဲတာမျိုးဖြစ်စစ်တပ်ကအခုသုံးတဲ့ဒရုန်းတွေကအစစ်မြင့်နည်းပညာသုံးဖြစ်တယ်သူတို့ဒီတော်လိုင်းဘက်ကသုံးတဲ့drone တွေကိုသူတို့ရဲ့ဂျမ်မာတွေကပို့တားပြီးတော့သူတို့သုံးတဲ့ drone တွေကိုဒေါ်လာရင်းဘက်ကဂျမ်မာတွေကမတားနိုင်တာမျိုးတွေလည်းကြုံရတာရှိတယ်အဲ့ဒီဟာရဲ့တိတိတသာတိုးတက်မှုဘယ်လာလဲဆိုတော့2024နှစ်လယ်လောက်ကဒီလေချောင်းရံကဗိုလ်ချုပ်နေမြတွန်းသူတို့ drone တပ်ဖွဲ့ညွှန်ကြားရေးမှူးရဲ့လို့တီးတန့်တာဝန်ပေးလိုက်ပြီးတဲ့နောက်နိုင်ကြားတင်လာတဲ့အရာရှိတွေကပြန်ပြီးတော့လေချောင်းရံတပ်ဖွဲ့ကိုတင်တန်းနေပြန်ပေးတာနေပြီးတော့ရလက်တွေနောက်ပစ္စည်းထောက်ပံ့နိုင်မှုပေါ့ရုရှားနဲ့တရုတ်ကလာတဲ့ spy drone တွေကသူကညကြည့်ကင်မရာတွေပါပါတယ်အဲ့တော့သူထောက်လှမ်းမှုတွေကိုညဘက်မှာပါစောင့်ကြည့်ပြီးတော့စစ်စင်ရေးလှုပ်လာနိုင်တဲ့ဟာအားသာချက်ပဲနောက်ဒီလေချောင်းတိုက်ခိုက်မှုတွေကိုသူကမြန်မြန်လှုပ်နိုင်မှုအတွက်ရက်130တို့
MIG တွေ SU တွေပါနောက်ရဟတ်ယာဉ်တွေသူကလေတပ်စခန်းတွေအကုန်လုံးခွဲပြီးတော့ဖြန့်ချလိုက်လေတပ်စခန်းနေရသူကအတွင်းဆုံးအများဆုံးစီးထဲမှာမိုင်150ဆိုရင်ပတ်ဝန်းကျင်ဆိုရင်နိုင်ဝက်အတွင်းမှာရောက်နိုင်တော့မြန်မြန်သွားပြီးတော့စစ်စင်ရေးဝင်နိုင်တဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးဖြစ်အောင်သူဖြန့်ချထားလိုက်တိုင်းတာလေကြောင်းတိုက်ခိုက်မှုမှာတိုးလာနောက်ပါရာမော်တာတို့ဂျာရိုကော်ပတာတို့ drone တွေကိုသူကအောက်ခြေထိဖြန့်ချလိုက်တာပေါ့နော်တချို့ဆိုတိုင်ရင်အဆင့်လောက်မှနေချအဲ့တော့အဲ့ဒီຢာတွေကလေကြောင်းပစ်ကူပို့ပေးလာတယ်အဲ့တော့အခုလေတခြားနီးဗျူဟာတော့တစ်အသစ်ဆိုင်တော့လာမှာမဟုတ်ပဲဒါကိုပဲစက်တိုက်လို့လာမဲလို့ယူဆရတယ်ဘာလို့လဲဆိုတော့ဒီလိုနီးနဲ့သူတို့ရလက်ထွက်တာတွေရှိတာအဲ့တော့ဒါတွေကိုရှောင်လွဲဖို့နီလန်မရှိဘူးလားမရှိတော့ဘူးလားဆိုတော့ဒေါ်လာရေးတွေဘက်မှာရှိတော့ရှိပါတယ်လုတ်ဖို့ခဲရင်တာမလွယ်တာပေါ့နော်ဗီယက်နမ်စစ်ပွဲမှာအမေရိကန်တပ်တွေဆိုတာတကယ်လေကြောင်းတိုက်ခိုက်မှုတွေနဗန်းဘုံတွေမိလောင်ဘုံတွေကိုချတာပဲနော်ဒါပေမဲ့ဗီယက်ကောင်းတွေကတုံ့ပြန်မှုကတကယ်မှကောင်းတာမြေရောက်လိုင်ကူတွေအစင်စင်တူးတယ်အဲ့ဒီလိုင်ကူတွေကလည်းမိုင်းတွေရာနဲ့ချီပြီးတော့တောင်ရှည်တယ်အောက်မှာဆေးရုံတို့စားတောက်ခန်းတို့လက်နက်တိုက်တို့အိတ်ဆောင်တို့တော့ပါနောက်စင်နီးဗျူဟာအရသူတို့ကရန်သူနဲ့ကတ်လေးဝင်လုံးထားလိုက်ရန်သူနာကတ်နေလိုက်တယ်ရန်သူနဲ့ကတ်နေတဲ့ခါကျတော့လေရင်ကဘုံကျဲလို့ရှိရင်သူ့တက်တွေကိုပါထိနိုင်တယ်နောက်အခုမြန်မာစစ်တပ်လိုအမျိုးဆိုရင်သူက guided missile သုံးနိုင်တာနဲ့တော့ပိုတော့ထိနိုင်တယ်နော်ဒါကြောင့်လည်းကျွန်တော်ထင်တယ် AA တက်တို့ဒီ KIA တက်တို့မှာအဲ့လိုမျိုးနီးဗျူဟာကျင့်သုံးတဲ့ဟာမျိုးတွေ့ရတတ်တာမျိုးရှိတယ်စစ်ဆိုတဲ့သဘောကလည်းအသက်နဲ့ရင်းပြီးတော့လောက်ကြရတာဆိုတော့ကြံစားမှုတွေထိုးထွင်းမှုတွေကတော့စင်ကဲလှုပ်လာကြတာအဲ့ဒါလိုအနေပဲဘယ်သူကပို့ပြီးတော့လိုက်လုံးညှိတွေလှုပ်နိုင်လဲပို့အကျိုးသားအထောက်မှုရှိတယ်လဲဆိုတဲ့ပုံမှာမူတည်ပြီးတော့စစ်ရေးရအောင်မြင်မှုတွေရှိနိုင်ပါတယ်ဗျဟုတ်ကဲ့ဆရာဟုတ်အခုဒီကာချုပ်အစ်စ်တက်လာပြီးတဲ့နောက်မှာပေါ့နော်တပတ်စစ်ရေးချိန်နေတွေကလည်းပုံစံပြောင်းလာတယ်လို့မျိုးပဲစစ်တပ်ကနေပြီးတော့ဒီပြည်သူစစ်မှုထမ်းအတွက်ပေါ့နော်ဒီတပ်သားတွေရရှိရေးပေါ်တာဆွဲတဲ့ဟာတွေလည်းသတင်းတွေလည်းမကြာခဏကြားရတယ်ဆရာဆိုတော့လေဒီကာချုပ်အပြောင်းလဲကနေဒီတပ်သားတွေရရှိဖို့အတွက်စစ်တပ်ကပေါ်တာဆွဲတဲ့ပုံစံတွေကရောဘလို့ပုံစံအစ်စ်တွေထပ်ပြီးတော့သုံးလာနိုင်ခြင်းရှိနေတယ်လေဆရာ2025ဒီဇင်ဘာလောက်ကမှတ်မိပါသေးတယ်သူရွေးကောက်ပွဲအောင်မြင်သွားရင်ပေါ်တာဆွဲတာတွေမရှိတော့ဘူးเนาะရွေးကောက်ပွဲမဲထည့်ပြအောင်တဲ့ဆိုပြီးတော့သူတို့တွေဝါဒဖြန့်ခဲ့တာတွေเนาะရွေးကောက်ပွဲမဲထည့်ရေးစီးရုံးတာတွေရှိဒါမဲ့တကယ်ရွေးကောက်ပွဲပြီးအခုတက်ချုပ်အပြောင်းလဲဖြစ်ပြီးတဲ့နောက်ပိုင်းမှာပေါ်တာဆွဲတာအရင်ကတက်တောင်ပို့ပြီးတော့ဆိုးလာအထူးသဖြင့်ဘယ်လိုနေရာလဲဆိုတော့တိုက်ပွဲတွေနဲ့တိတ်မဝေးတဲ့မလန်းမကမ်းမှာရှိတဲ့မြို့နယ်တွေတဲ့ပေါ်တာဆွဲတာနေကင်းကြောင်တော့ဆွဲတာမုံရွာမှာစီတန်းစီနေတဲ့လူတွေကိုအိမ်စည်းကားတွေနဲ့ရောက်လာပြီးတော့အရွယ်ကောင်းတွေအကုန်လုံးဆွဲတင်တော့လူ60လောက်ပါသွားတယ်တဲ့ဒီလိုပဲကြောက်ပြောင်းမှာစီတန်းစီနေတဲ့နေရာကိုစစ်သားတွေပြူစောတိတွေရောက်လာပြီးတော့လူငယ်တွေနဲ့ခက်လက်လက်အရွယ်တွေအကုန်လုံးပေါ်တာဆွဲသွားနော်40လောက်ပါရန်ကုန်လိုင်သာယာရွှေပြည်သာတောင်တကုန်းမုံရွာဒီစက်မှုစုံတွေကိုအလုတ်ဆင်းတဲ့သူတွေပြန်လာတဲ့အချိန်ဆိုကားတွေနဲ့စောင့်ပြီးတော့တင်ခေါ်သွားတာမျိုးတွေရှိမန်းလေးမှာဆိုရင်အိမ်ဘော်ဒီတက်ဆွဲတာညဘက်စင်းချင်းအောင်တွေလန်တော့ပြီးတော့လူငယ်တွေတွေ့ရင်ဆွဲခေါ်တာမျိုးလုပ်နောက်လမ်းသွားရင်မျိုးဝင်မျိုးတဲ့မျိုးတဲ့ဂိတ်တွေမှတ်ပုံတွေတောင်းကြည့်ပြီးတော့ဖန်စီခေါ်ခံရတာရှိတယ်ဟိုက express ကားတွေစီးရင်လည်းမစီးခင်မှာမှတ်ပုံတွေကိုရင်လိုင်းကိုပေးထားရတော့ဆိုတော့အဲ့ဒီစရင်ကိုကြည့်ပြီးတော့ဒီစစ်မှုထမ်းအသက်အရွယ်စစ်မှုထမ်းရမယ်အသက်အရွယ်အကျုံးဝင်နေဆိုရင်သူတို့ကစရင်ကြိုတင်ရပြီးတော့အဲ့ဒါတွေနဲ့လိုက်ပြီးတော့ဖမ်းတာစီးတာရှိတယ်အဲ့တော့အဲ့ဒီဟာမျိုးတွေကဆက်ရှိနေဦးမှာအဲ့တော့နှစ်လမ်းမဲ့ပေါ်တာဆွဲခံမလား
ဒါမှမဟုတ်လို့ရှိရင်ပြန်တိုက်မလားဆိုတဲ့ဟာမျိုးအဲ့ဒီလိုနဲ့လူငယ်တွေကစိတ်ကျဉ်ကြပ်မှုတွေမွန်းကြပ်မှုတွေကြားထဲမှာနေကြရတာဖြစ်တယ်အင်မတန်မှဆက်ဆုပ်ရှင်ရှားပွဲအနေအထားကြီးပါပဲဗျဟုတ်ကဲ့ဆရာဟုတ်အခုစီရေးအခြေအနေတွေအဲ့လိုပြင်းထန်လာတဲ့မျိုးပဲပေါ့နော်ဆရာဒီကာချုပ်အစ်စ်တက်လာပြီဆိုတော့ကဒီစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်တပ်တွေပေါ့နော်ဒီ EAO တွေပြီးလို့ရှိရင်တော်လှန်ရေးအင်အားစုတွေဟိုဒီပြည်သူ့ကာကွယ်ရေးတပ် PDF တွေအကြားပေါ့နော်ဒီလိုတွဲဆုံဆွေးနွေးရေးဆိုတဲ့ပုံစံတစ်ခုကရောဘလို့ဖြစ်လာနိုင်ခြေရှိနေသလားဆရာမင်းအွန်လိုင်းကရဲဝင်းဦးကိုပေးခဲ့တယ်ဆိုတာသူ့ရဲ့စီရေးစီရာအရေးချင်းတွေရှိလို့အဲ့လိုဟိုထက်သူခိုင်းတဲ့အတိုင်းတသွေးမသိမ်းလှုပ်ဆောင်ခဲ့လို့နော်နောက်ပြီးတော့ရဲဝင်းဦးကအိုးတုံးเนี่ยသူဟိုတိုင်းမှုဘဝတွေကတိလာခဲ့တဲ့လူနောက်ကျောင်းကိုဟိုစစ်လာခဲ့တဲ့လူပြီးရင်စစ်ထောက်ချုပ်အနေနဲ့စစ်ထောက်လိုင်းမှာဖြတ်တန်းလာခဲ့တော့ intelligent ဒီသူ့ရဲ့ထိပ်ပိုင်းကလူတွေကသူ့ရဲ့ရန်သူတော်တွေရောပြိုင်ဘက်တွေရောအကုန်လုံးပေါ့ဒီလူတွေရဲ့ထောက်လိုင်းရေးသတင်းအချက်လက်တွေပေါ့နော်မရောက်လိုက်ရဒါအားကိုးอ่ะလူကလည်းသူခိုင်းသမျှလုပ်ခဲ့တဲ့လူဆိုတော့သူစိတ်ချတကယ်ဆိုရင်ရဲဝင်းဦးကODS ဟိုသူက DSA 89စင်းဆိုတော့ ODS 89စင်းဆိုတော့ DSA က30 31အပတ်စဉ်လောက်နဲ့တွားညီတာထဲမှာသူတဲ့ senior ကြတဲ့သူတွေအများကြီးပဲဗိုလ်ချုပ်ကြီးမောင်မောင်အေးတို့နောက်ဗိုလ်ချုပ်ကြီးဒုဗိုလ်ချုပ်ကြီးရာပြေးတို့ကာချုပ်ဟိုရေချုပ်တို့လေချုပ်တို့เนาะဒါမျိုးတွေလည်းရှိနောက်ရဲဝင်းဦးကကာကွယ်ရေးဝန်ကြီးနဲ့လည်းခမီးခမတ်တော်အဲ့တော့ရဲဝင်းဦးကိုဟိုထိန်းချုပ်ရတာပို့လွယ်မယ်လို့ဘုံမင်းအောင်လည်းတွက်ပုံရအဲ့တော့တကယ်စစ်တပ်မှာယာဒူးကြီးတွေပေါ့ဥမာပြင်ကာချုပ်ဆိုရင်ဟိုဖြစ်ဖို့အတွက်ကာဆတာမူးတို့ကြီးလေးညှစ်ကိုတို့ဒါမျိုးလုပ်ဖို့မှာရဲဝင်းကအဲ့ဒါမျိုးတွေမလုပ်ဘဲနဲ့တက်ချုပ်ဖြစ်လာအဲ့တော့သူကိုယ်တိုင်ကအပေါ်ဘယ်လောက်ဖားတတ်တယ်ဆိုတာပေါ်လွင်မြောင်းလိုင်းဘေးမှာလွန်ခဲ့တဲ့9နှစ်လုံးအမိန်ဘေးနာခံပြီးတော့နေခဲ့တာတက်ကျုပ်ယာဒူးလက်ခံတဲ့အချိန်မှာလဲခလေးတယောက်လိုပဲသူပြောသွားတဲ့သားကြီးဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ချမှတ်ထားတဲ့အတိုင်းလိုက်နာကျင့်သုံးပြီးတော့တိုက်စွမ်းတိုက်စွမ်းအားရှိတဲ့တပ်မတော်ဖြစ်အောင်ဆက်လက်ဆောင်ရွက်သွားပါမယ်ဆိုပြီးတော့ကတိပေးခဲ့အဲ့တော့ရဲဝင်းဦးအနေနဲ့မင်းအောင်လှိုင်ကိုလွန်ဆန်ပြီးတော့ငြိမ်းချမ်းရေးဆွေးနွေးမယ်လို့ဘာလို့လုံးမှာမဟုတ်အနေဆုံးတော့ပြောလို့ရတာအခုလို့တက်ကျုပ်ယာဒူးရကာစားဘာမှသူအပြောင်းလဲမလုပ်ပဲနဲ့အသာမျောလိုက်နေဟုတ်ပြီအဲ့ဒါလို့နဲ့နှစ်တီကြာလာပြီเนาะတက်ထဲမှာလဲသူ့လူတွေကိုပြောင်းထည့်ထားပြီးပြီ reshuffle တွေလုပ်မယ်เนาะပြီးရင်သူ့ဩဇာလဲတိဆောက်လာနိုင်ပြီသူကလည်းလုပ်ငန်းကိုနားလည်လာပြီးတော့ခွင်တွေပါတိလာပြီလုတ်ပိုင်ခွင်တွေသူ့ရဲ့လုတ်ပိုင်ခွင်တွေကဘာတွေလဲဆိုတာတိလာပြီအဲ့ချိန်ကျရင်เนาะဆရာတွေဘာတွေနားမလည်ဘူးဆိုတာလုံမှာတခုရှိတာရဲဝင်းဦးကခတ်အားတော့မဟုတ်နောက်သူတတိရှိတယ်အခုတတိပေါ့သူရှေ့ကထောက်လန်းရေးတွေအဆွဲထွက်လာရင်အပေါ်ကလူတွေဖြုတ်ချလိုက်တာရိုက်ချလိုက်တာသူတွေ့ပြီးသားတိပြီးသားပဲသင်္ကန်းသာယူတာဥမာဖြင့်မျက်မှန်တင်ဦးပေါ့နော်ထောက်လန်းရေးကသူတကိုးထွားလာတဲ့အခါမှာဟိုကျွန်တော်ဟိုကာကွယ်ဦးစီးချုပ်ဟိုဗိုလ်ချုပ်တင်ဦးကိုပြောတာမဟုတ်နော်မျက်မှန်တင်ဦးသူတကိုးထွားလာတဲ့အခါမှာသူ1.5ဖြစ်လာတဲ့အခါမှာဗိုလ်ချုပ်နေဝင်းကရိုက်ချလိုက်တယ်ဘိုခင်ညော့တကိုးထွားနေတဲ့ဟာကိုဗိုလ်တန်းရွှေကအောင်ကြီးကြည်နေပြီးတော့ပိုင်ပြီဆိုတော့ရိုက်ချလိုက်တယ်အမြဲတမ်းအပေါ်ကလူတွေကထောက်လန်းရေးဆိုရင်တတိအမြဲတမ်းထားသလိုတက်တွင်းမှာလဲထောက်လန်းရေးဆိုရင်ကြိုက်ကြတာမဟုတ်နော်အဲ့တော့အဲ့ဒီຢာတွေဖြတ်တန်းလာခဲ့တဲ့ရဲဝင်းဦးကလေဟိုလူတော့လူလေပါသူအခုအချိန်မတန်သေးလို့ဒါကြိုသွေးနေတာလည်းဖြစ်နေအဲ့တော့မင်းအောင်လှိုင်ရဲ့လမ်းညွှန်မှုအောက်မှာသူကမင်းအောင်လှိုင်ရဲ့အိမ်မွေးတလိษံလေးလို့ဖြစ်နေအောင်နေမှာပဲ
တစ်ဖက်မှာလည်းဒီစစ်အုပ်စုထိပ်တန်းယာဒူးတွေတဲမှာเนาะဒါအများသူတို့ဘယ်လောက်ယာဒူးကြီးလူမြင်ကွင်းမှာဖိတ်နဲ့ဟန်နဲ့ခက်တီတီတွေနဲ့ဟန်ဆောင်ပန်ဆောင်ပြီးတော့သူလုံနေကြပေမဲ့သူတို့မှာစိုးရိမ်စိတ်တွေကြောက်စိတ်တွေသူတို့ရှင်တန်းတယ်ဒါအလကားပြောတာမဟုတ်အခုဒီရဲဝင်းတို့နဲ့ဒီခါလေးယာဒူးတိုးသွားတဲ့ကြီးရည်လေးညှိနှိုင်းကိုကယ်မှုဖြစ်လာတဲ့ဒုတိယဗိုလ်ချုပ်ကြီးကိုဦးဒီယာဒူးတိုးမထွက်ခင်မှာသူ့မိန်းမဖုန်းကြီးဘေးတင်သွားမိတာလောက်ခဲ့ဒါသူတို့တွေရဲ့မလုံခြုံမှုတွေကိုပြဟုတ်ဆရာအခုဒီမင်းအောင်လှိုင်ရဲ့ဘယ်လိုလက်ရုံပေါ့နော်ခုဖြစ်လာတဲ့ကာချုပ်ကြောင့်နိုင်ငံရေးအပြောင်းလဲမရှိနိုင်ဘူးဆိုလို့ရှင်အခုသမရဖြစ်လာမယ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနေပြီးတော့သမရဦးမင်းအောင်လှိုင်ဖြစ်လာနိုင်တဲ့ဒီသမရကြောင့်တော့အပြောင်းလဲရဖြစ်လာနိုင်တာပေါ့နော်ဆရာစစ်ပေါင်းကြီးချုပ်ပြီးတော့ပစိုးဝဲမဲ့မင်းအောင်လှိုင်အတွက်ကအရေးကုန်းလဲပေမဲ့လေမွေပွေးပဲရန်လိုနေမှာပဲဘာပဲလှုပ်ရဆိုပြီးတော့မိုက်လာခဲ့တဲ့လူတယောက်ဆက်လဲမိုက်ပေမှပဲမိုက်ဆက်သိမ့်တယ်လို့ရွေးကောက်ပွဲတော့လှုပ်ပြီးသွားပြီဆိုတော့နိုင်ငံတကာအတိမတ်ပြုမှုကသူ့စီလာမှာလားဆိုတော့အလိုလိုလာမှာမဟုတ်ရွေးကောက်ပွဲကလည်းအတုဆိုတော့စေရာစုမှုကြီးတွေလူသားမျိုးနွယ်ဆိုင်ရာစုမှုကြီးတွေကျူးလွန်ထားတဲ့မင်းအောင်လှိုင်တွက်ကမင်းအောင်လှိုင်ပဲနော်ရွေးကောက်ပွဲဆိုတဲ့စကားနဲ့အချလောင်းဆိုပြီးတော့နိုင်ငံတကာပြောင်းသွားမှာပေါ့သူ့ကိုထောက်ကန်တယ်ဆိုတော့ရုရှားဘီလာရုစ်တရုတ်တို့ကအရင်ကလည်းထောက်ကန်ခဲ့တာသူတို့ကတရားမျှတမှုတို့ဒီမိုကရေစီတို့လူအခွင့်အရေးတို့မြန်မာပြည်သူတွေရဲ့ဆန္ဒတို့ဒါတွေကိုကြည့်မှာပါသူတို့ရဲ့အကျိုးစီးပွားပထဝီနိုင်ငံရေးတွေကမ္ဘာအစင်မြင့်ပေါ်နိုင်ငံရေးတွေဒါတွေကြည့်ပြီးတော့ဘယ်သူကပဲသူတို့ကိုရောင်းစားအဲ့နိုင်ငံကိုသူတို့ဝယ်မှာပဲအဲ့နိုင်ငံကိုယူမှာပဲပြောရလို့ရှိရင်တော့မင်းအောင်လှိုင်ကတိုင်းပြည်ကိုထိုးကျွေးတာနော်လူသားစံနှုန်းတို့လူတန်ဖိုးတို့ဒါတွေကိုအလေးထားကြီးတတ်တဲ့လူအဖွဲ့အစည်းနိုင်ငံတွေကမြန်မာပြည်သူတွေအပေါ်အခုလိုမျိုးလောက်ခံနေရတယ်ဆိုတာစာနာတရားတော့ရှိနေမှာအခုချိန်နေရပြောရရင်တော့မင်းအောင်လှိုင်ကလည်းလမ်းအသစ်မှာစံတော်ဝါရှောက်လာအဲ့ဒါလို့သူအရင်ကအာနာကိုချုပ်ထားတာနေပြီးတော့သူ့လူတွေထဲမှာတော့ဟုတ်တယ်ခွဲပြီးချပြီးလိုက်ရတော်လန်ရေးဘက်မှာလည်းတစ်ဖက်မှာလည်းပြောရရင်တော့စိန်ခေါ်မှုတွေရှိတယ်ကောင်းတဲ့နေရှိတဲ့ Federal Democracy ပြည်ထောင်စုပေါ်ထွန်းရေးဦးဆောင်ကော်မတီဖွဲ့စည်းတာဟလားဒီ K3C နဲ့ကချင်ကရင်ကရနီချင်း plus NUG CRPH ဒါကောင်းတဲ့နိုင်ငံရေးအရွေ့စီရေးအရွေ့ကောင်းတာတွေဖြစ်လာမယ်လို့မျှော်လင့်ရတာဒါမဲ့တော်လိုင်းတပ်ဖွဲ့တွေကြားထဲမှာအကွဲပြဲတွေတော်ကြနေဘယ်ဖွဲ့နဲ့ပေါ်ပဲဖြစ်မြန်ပြီနော်ဒါတွေကအနှုတ်လက္ခဏာတော်လိုင်းတပ်ဖွဲ့တွေကဒီမိတ်ဘက်ဆက်ဆံရေးမှာကြတော့ညံ့တော်လိုင်းရေးဆိုတာကလည်းပြောရရင်တော့အလုပ်စူးစမ်းရတာဖြစ်လို့အောင်မြင်မှုလည်းလိုတာအဲ့ဒီအောင်မြင်မှုတွေကလည်းဘယ်ကနေပဲတည်ဆောက်နိုင်လဲဆိုတော့ညီညွတ်မှုတွေကနေပြီးတော့တည်ဆောက်နိုင်အဲ့လိုမညီမှုတွေများလာရင်ဒီတော်လိုင်းရေးအတွက်ထောက်ခံနေတဲ့ပြည်တွင်းကလူထုဟိုစိတ်ပြက်အားပြက်တွေဖြစ်လာနိုင်တယ်နော်အဲ့လိုတွေဖြစ်လာရင်နိုင်ငံရခြားတိုင်းပြည်တွေမိတ်ဆွေနိုင်ငံတွေရတော့မှရပ်တည်မှုတွေပြောင်းသွားစေနိုင်တာတွေပြောင်းအောင်တွန်းပို့ပို့ပြီးတော့တွန်းပို့တာမျိုးတွေဖြစ်လာနိုင်သေးတယ်ဒါကျွန်တော်တို့တွေအကုန်လုံးသတိပြုရမယ်ဟာတွေဖြစ်ပြီးတော့ဒါတွေကိုချိုးနေမှကောင်းတဲ့ဘက်ကိုရွေ့မယ်လို့ထင်ပါတယ်ဗျာဟုတ်ကဲ့ပါဆရာဟုတ်ဒီနေ့အချိန်ပေးပြီးတော့ဆရာမိကွန်းတွေကိုဖြည့်ချပေးရတဲ့အတွက်အထူးကျေးဇူးတင်ပါတယ်ဆရာဒီနေ့ရဲ့ဒီ editorial talk စကားဝိုင်းကိုတော့ဒီမှာပဲရပ်နာခွင့်ပြုပါဆရာနောက်တစ်ပတ်မှာပဲမတူညီတဲ့အကြောင်းအရာတွေနဲ့ပြန်ပြီးတော့ဆုံတွေ့ကြပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ